တနင်္သာရီတိုင်းဒေသကြီးပလောမြို့နယ်ပလာမြို့မြိတ်ပလောလမ်းပိုင်းမှာစစ်ကောင်စီတပ်ကနေလက်နက်ကြီးတွေနဲ့ပစ်ခတ်ပြီးစစ်ဆေးဂိတ်ပိတ်ထားတဲ့အတွက်ခရီးသွားကားယာနဲ့ကြီးပိတ်မိနေတယ်လို့ဒေသခံတွေနဲ့တော်လန်ရေးအင်အားစုတွေဆီကနေသိရပါတယ်။ဒီနေ့ဇွန်လ16ရက်နေ့မနက်9နာရီအချိန်ကစပြီးပလောခြေဆိုင်စစ်ကောင်စီခလာရ285တပ်ရင်းနဲ့ပလရဲစခန်းရှိစစ်ကောင်စီတပ်တွေကနေပဝကုန်းနဲ့ကတဲ့ရွာဘက်ကိုတိုက်ပွဲမရှိဘဲလက်နက်ကြီးတွေအဆက်မပြတ်ပစ်ခတ်နေတာပါ။အဲ့ဒီဖြစ်စဉ်အတွင်းစစ်ကောင်စီပလမြို့စစ်ဆေးဂိတ်ကလည်းခရီးသွားကားတွေနဲ့ကုန်တင်ကားတွေကိုသွာလာခွင့်မပေးဘဲပိတ်ပင်ထားတာဖြစ်ပါတယ်။တိုက်ပွဲမရှိဘဲလက်နက်ကြီးပစ်ခတ်ပြီးကားလမ်းတွေပိတ်ဆို့ထားတာဟာခရီးသွားကားတွေနဲ့အတူသူတို့ရင်နှန်းတွေကြားညက်သွာလာဖို့ဖြစ်နိုင်တယ်လို့မြိတ်ခရိုင်တပ်ရင်းတပြန်ကြားရေးတာဝန်ခံကတာဝန်တိုင်းကိုပြောပါတယ်။စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ညနေ၄နာရီအချိန်အထိခရီးသွားကားတွေကိုမပေးသွားဘဲဆက်လက်ပိတ်ပင်ထားတယ်လို့ခရီးသည်တင်ရမောင်တူကပြောဆိုပါတယ်။အခုဖြစ်စဉ်ကြောင့်ပလစစ်ဆေးဂိတ်ကဘိတ်ကနေရန်ကုန်အတက်ကားတွေရောရန်ကုန်ကနေဘိတ်အစင်ကားတွေပါပေးမသွားဘဲပိတ်ထားတာပါ။ပလောမြို့နယ်ဘိတ်ရန်ကုန်ကားလမ်းပိုင်းမှာစစ်ကောင်စီတပ်တွေနဲ့တော်လန်ရေးအင်အားစုတို့ကြောင့်မကြာခဏဆိုသလိုတိုက်ပွဲဖြစ်ပွားနေသလိုရှင်မောင်အပါအဝင်ခရီးသွားတွေထိခိုက်ဒေဆုံးတာတွေဖြစ်ပေါ်နေတာဖြစ်ပါတယ်။စစ်အုပ်ချုပ်ရေးကြေညာထားတဲ့ပလောမြို့နယ်ဟာစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းစစ်ကောင်စီတပ်နဲ့တော်လန်ရေးအင်အားစုတို့ကြောင့်တိုက်ပွဲအကြိမ်တရာထက်မနည်းဖြစ်ပွားထားတယ်လို့သိရပါတယ်။